လာမယ့်ဇန်နဝါရီလမှဘူဂေရီးယားနိုင်ငံက EU ဥက္ကဋ္ဌအဖြစ်တာဝန်ယူတဲ့အခါနိုင်ငံရဲ့ဂုဏ်သိက္ခာကျဆင်းမှုမျိုးမဖြစ်အောင်လမ်းတွေပေါ်မှာနေရာတကာမြင်နေရတဲ့မြင်းလဲတွေကိုဖယ်ရှားသွားမယ်လို့ဘူဂေရီးယားမြို့တော်ဆိုဖီယာကတာဝန်ရှိသူကထုတ်ဖော်ပြောကြားလိုက်ပါတယ်မြင်းလဲတွေဟာလမ်းပေါ်မတော်တဆမှုတွေဖြစ်နိုင်လို့အလွန်အန္တရာယ်များပါတယ်။ဒါအပြင်ခီးသွွားတွေကိုဆွဲဆောင်မှုရည်ရွယ်ချက်ကလွဲပြီးဥရောပမှာဘယ်မျိုးတော်ကမှမြင်းလဲတွေကိုခွင့်ပြုထားတာမရှိပါဘူးလို့ဆိုဖီယာမျိုးတော်ကောင်စီဝင်စီမွင်ဆလာချက်က AFP ကိုပြောပါရယ်။လက်ရှိစည်းမျဉ်းတွေအရမြင်းလဲတွေကိုဆိုဖီယာဆင်ခြင်ဖုံးရက်ွက်တွေမှာတော့ပြေးဆွဲခွင့်ပေးထားတာဖြစ်ပေမဲ့ကုကဲမှုအားနည်းတာကြောင့်မြင်းလဲတွေကိုရင်အသွားလာရုပ်ထွေးတဲ့မျိုးရဲမှာတော့ပုံမှန်တွေ့မြင်နေရတယ်လို့ဆိုပါရယ်။ဆိုဖီယာမျိုးပတ်လမ်းတွေနဲ့မဝင်ရဆိုပြီးလုံလုံတားမြစ်တာကတော့ထိချုံမှုကိုအထောက်အကူဖြစ်စေမှာဖြစ်ပါရယ်။ဖြိလုပ်ဖို့လွယ်တဲ့လဲတွေကိုရောမြင်းတွေကိုပါတိမ့်စီဖို့ကျွန်တော်တို့စီစဉ်နေပါတယ်လို့ဆလာချက်ကဖြည့်ဆွတ်ပြောကြားပါရယ်။အဲ့ဒီလိုမြင်းလဲတွေမျိုးရဲမဝင်ရဆိုတဲ့တားမြစ်ချက်ဟာဘူဂေရီးယားက EU ဥက္ကဋ္ဌတာဝန်ကို6လကြာဆောင်ရွက်မဲ့2018ဇန်နဝါရီလ1ရက်နေ့မှာစတင်အသက်ဝင်မှာဖြစ်တယ်လို့ဆိုပါရယ်။ကွန်မြူနီနိုင်ငံဟောင်းဘူဂေရီးယားဟာ EU အဖွဲ့ကိုဝင်ရောက်ပြီး17နှစ်အကြာမှာ EU ဥက္ကဋ္ဌတာဝန်ကိုထမ်းဆောင်မှာဖြစ်တယ်လို့သိရပါဗျာ။